ဒီလိုဘွယ်ရလေးတွေ့တော့ဘွယ်ရလေးချက်ကျွေးတတ်တယ်ရေးစားဟောင်းလို့အောင်တတိရပါတယ်ဒါကျွန်တော်ဒီနေ့ကျွန်တော်စားပြမယ်မင်းမကဖေးဖြစ်ပါတယ်အဲရေပန်းလေးနေချစ်စရာလေးတန်ရှင်းလက်ဆက်ထူးကဲကောင်းမွန်တဲ့အရာဒါနဲ့ဒေါ်တူးမြန်မာထမင်းဆိုင်ပေါ့ဒါညာမွန်ဝဲလိုက်ရအစ်စ်ဒေါ်တူးထမင်းဆိုင်ဖြစ်ပါတယ်ဟင်းနေရတနေ့နဲ့တနေ့သူတို့မတူအောင်ပြောင်းမိတယ်ပေါ့နော်ဒီနေ့ပါဟင်းနေရတယ်နေအမဲကြောချက်လည်းရတယ်နော်ကြက်သားနဲ့စိတ်သားနဲ့ပကြုံမကြီးသေးစိတ်အာအဆုံးမင်းဒီနေ့ special menu ကပါလေပကြုံအုံးလုံးငချောက်နဲ့ပကြုံမကြီးသေးစိတ်ဟာဒါဒီနေ့တော့ special menu ပေါ့နော်ဒါတို့ဆိုင်ကကဖေးဆိုပေမဲ့လည်းဒီလိုစားတောက်ဆိုင်ပုံစံသွားတယ်ပြီးတော့ menu အရင်စုံနေပေါ့နော်ဒါဆို food court ပေါ့ဒါတို့ဆိုင်အပြင်မှာဆို food court လေးရှိမယ်ဒါ coffeeTake away by ရမယ် coffee win ရပါပါငါပါတော့ဒီမှာ menu ကိုကြည့်ရသလောက်ဆိုရင်တော့ဒါတော့ cafe ပေါ့ဟိုမျိုးစုံမှာဆိုရင်တော့ဒီမနက်စာမုတ်တွေအကုန်ရရပေါ့ဗျာတော်တော်များများရရင်အများကြီးပဲနန်ဆိုလဲနန်ဘက်မှာနန်ပေါ့နန်ဆိုကီးမားတို့နန်များထောက်ပတ်တို့နန်များယူတုတ်တို့နန်များကျောက်ဥရှင်ဆက်တို့ပေါ့တော့အများကြီးပဲနန်နဲ့ပတ်သက်တာတွေတော်တော်များလေမုတ်တီမျိုးစုံလည်းရတယ်ဒီဆိုင်ကိုကျွန်တော်ပထမတည့်ရလာပြီးတော့အရင်ကြိုက်သွားတာအဲ့လိုမျိုးအရင် menu စုံတယ်ပြီးတော့သူ့ menu တွေကဟိုပြောမလို့တိတ်တအဖားစာတွေပေါ့နော်အဲ့လိုမျိုးစုံစုံလေးရတယ်ပြီးတော့ထမင်းနေလည်းရတယ်ခိုင်းစာတွေလည်းရတယ်တရုတ်လည်းရှိမယ်စီချွမ်းနေလည်းရတယ်ကျွန်တော်စီချွမ်းလေးတွေနေမှာစားမယ်မိရှေတွေဆုပ်ဆုပ်လေးတွေရှိတယ်ဒါဆိုရင်တော့ဒေါက်တူထမင်းပေါ့အဝါစားသူအဝါစားတော့ဘူဖေးပဲအဲပြီးယူရီးယားယူရီးယားတင်မော်တီတုပ်တင်မော်တီထောင်းအဲ့ဒါတွေကအစားအဲပြီးဖျော်ရည်တွေအတုပ်တွေပေါ့နော်တော်တော်လေးစုံပါလေဒါဆိုရင်တော့ကျွန်တော်ဆွဲလိုက်ကြမယ်ပြီးတော့မှာပြီးတော့တော့ဒါတော့အပြင်လူမဝင်ရပေါ့နော်ကိုကျန်းတော့ဝင်လိုက်မင်းမဟာကဖေးရဲ့ kitchen ပေါ့ဟိုမင်္ဂလာပါဒီနားမှာဗာလေးနေလောက်တာလေအာတော့ဟာပလာတာထက်တရာနန်ပြကိုင်းနာမည်ဘယ်လိုခေါ်လဲအမေကကိုထူးမြောင်လို့ခေါ်ပါတယ်ဗျအပြိုရေယူရမယ်ကိုထူးကိုထူးရဲ့အထူးဆက်ရှင်မင်းမဟာရဲ့အာလူပူရီလေးဖြစ်ပါတယ်ဒီနေ့နာမည်ဘယ်လိုခေါ်လဲအောင်ဆောင်မိုးပါအောင်ဆောင်မိုးဒါတော့အောင်ဆောင်မိုးကကြော်တယ်ကိုထူးကပြားတယ်ကြော်ပြားကဲအောင်ဆောင်မိုးကြီးကျွန်တော်လက်ဆွမ်းပြလိုက်အဲလောင်းမနော်ဒါပတ်ပါစီးလေးကလာပတ်ခဏပတ်ဟာအဲရပြီလားရပြီနော်လက်ရှိလို့လက်ဖေးခုံမနော်ဟိုလည်းမိတ်ဆက်ပေးလိုက်မယ်ဦးနာမဘလို့ခေါ်လဲဒီပဲဒီပဲနာမဘလို့ခေါ်လဲကျွန်တော်နဲ့ဦးမြင့်ကျော်ဦးမြင့်ကျော်ပါဒီမှာအဖျော်ဆရာတာဝန်ယူလာတာဟုတ်တစ်ခွက်လောက်အဲ့ဆိုတစ်ခွက်လောက်စိတ်ကြိုက်တစ်ခွက်လောက်ဒါတော့မင်းမဟာရဲ့ two special လက်ဖေးပေါ့好你对了好好等起来没切切但没有喂哎呀高哈哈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 မမိုလေမမိုလေမမိုလေအထူးစပယ်ရှယ်လိမ္မော်ဖြိုရေးလာမယ်အင်းညီမဟောပေးရတယ်နောက်ထိုးကြီးရပဲလားဟောဦးမလိုင်းဘက်ကရှင်မလိုင်းโอเคမလိုင်းသူလေးမမိုလေဒီဆန့်ကြည့်လိုက်မယ်တွားတိမ်မော်ဒီညက်တယ်ပြီးတော့တရားရည်ထဲတယ်ဒါပဲလားတရားရည်ထဲတယ်ပြီးတော့ရေးနေနေရေးနေနေโอเคစားလေးနေနေကောင်းလိုက်ကောင်းလိုက်ရပြီလားဒါလေးနော်ကဲမလိုင်းသူလေးမမိုးဝင်အထူးစပယ်ရှယ်လေးမော်ဖြော်ရည်ဖြစ်ပါတယ်မြင်ကြည့်လိုက်မယ်ကောင်းတယ်ဒါကတော့ကျွန်တော်တို့မုတ်တီဘက်ပေါ့နော်မိုင်းနေဘယ်လိုခေါ်လဲမတ်တင်မူတဲ့မတ်တင်မူမတ်တင်မူပဲရတယ်နထိုးကြီးရတာဟုတ်အဲဒါလည်းနထိုးကြီးသူပဲဒါမုတ်တီနော်အဲ့ဒါတပွဲတော့မိုင်းကြီးညနေမှာရှိရတပွဲလုပ်လိုက်ဒါပါလေဒါပါလေဟိုဟင်းနေဩမုတ်တီဟင်းစက်သားပေါ့ဒါဒီစီးနှမျိုးကပါကွာလေအဝါနဲ့နေရအော်အဝါနဲ့နေရပါကွာလဲဆိုစီဝါနဲ့စီနီအော်စီနီကနည်းနည်းဆက်တယ်စီဝါမဆက်ဘူးအဆက်ပါတာမပါတာကွာတယ်ဒါလေးကတော့မတ်တင်မူရဲ့အထူးဆွက်ရဲ့မုတ်တီတုပ်လေးဖြစ်ပါတယ်โอเคနော်ဒါတော့ကျွန်တော်မင်းမကဖေးရဲ့အဲ Chinese နဲ့ယူရီးယားအစားအစာတွေကိုချက်တဲ့နေရာပေါ့နော်โอเคကိုကြီးဘိုင်ဘိုင်ဘိုင်ကြောလောက်နေရတယ်ဟောသုံးနေတာကైလာသုံးနေတာကైလာโอเคနာမည်လေးပြောပြပေးပါဦးအဲကြောစင်ပါကိုကြောစင်ဘိုးကြောစင်ဖြစ်ပါတယ်ဟောယူရီးယားဘိုင်အဓိကလောက်တာလားဒီမှာ
กูว่าต้องได้ตาไกลแหลมบ่เนาะเนี่ยจิได้ยาวโอเคถ้าเราไชนีสแบบกูตั้วแม่กูเซมเมนแทกูเซมเมนแทไปโอเคจ่อได้ยาวจนมาแล้วหรือแบบไหนบานมาแล้วเลยส่วนยังไม่ว่าทำไมหมอนเนาะเราจนบานได้มาแล้วเลยส่วนจะอุ่นเลยจะอุ่นเลยส่วนเราดูมีบ่จะอุ่นเลยอยู่เลยนะจะอุ่นเลยมาแล้วแล้วตู้ปลาเนี่ยจะใส่ดิฉีบ่เนาะแต่เดี๋ยวเราเอาเลยฉีบ่เนาะเอาเอาเลยฉีบ่ตอนนี้ตอนนี้ตัวมาตัวมาเช็ดดิเช็ดมองเห็นพี่นี่เนี่ยปีปลาคุณสมัยเนี่ยมันจีดีพี่ว่าดีจะอุ่นเลยส่วนตัวตาเนี่ยวันสั่นละมีเบลลี่เนี่ยที่ปากเชนเนี่ยบ่เนาะแค่นี้เองก็ปีจะก็ปีจะไปเนี่ยปีออโต้เมียวบ้างเลยวะเนาะออโต้เมียวบ้างไหมแต่ถ้าจะรอแต่สามีสาวสาวบอกด้วยว่าลูกชายว่าทุ่งเสียเนาะทุ่งเสียหัวบ่เต็มหมดที่ท้าวว่าว่าเขาจอยหัวเจ้าเองหัวจอยเจ้าตาของหัวจอยมอบดีประเด็นเนี่ยดีเต็มหมดที่ท้าวเลยจอยไปได้แต่เลยดีไซน์มานั่นไม่จีเอ๋ว่าสิ่งที่ไม่ได้ให้ยังว่าเราสิ่งที่ยังไม่ได้เราไปรู้ลามันไม่ดีเนาะโอเคสวัสดีจ้ะตอนนี้นี่เลยจ้าเลยอ่ะรอไม่มาคาเฟ่ทุ่งเสียเราไม่ว่าให้เรียนยานเนี่ยถูกที่ตรงไหนบอกว่าจะอุ่นเลยนี่ก็เดี๋ยวมีน้องอีเมลทางนี้อ่ะแล้วว่าไม่อยู่ยังไม่อยู่ไอ้ตัวไม่อยู่เดี๋ยวไปโอเคไม่มากาแฟช่วยไม่ได้นี่ก็ชิลไม่ได้ก็ชิช่วยยาเราเรายาเลยแต่ผมเนี่ยอันนี้ชิช่วยซีจีออกมาหงอกเนาะในประมาณปักกุหลาบในเปลี่ยนมาบ้ามือเราพูดถ้าบอกเราว่าอันนี้ก็อันนี้มาถูชิช่วยอันนี้อันนี้ไม่ยาบอกเนาะประมาณซาลูยังดูสิ่งไม่ได้ทำไมแลกขันเรายาเก่าเนี่ยไม่เดียวทำไม่ได้เลยไม่เดียวยาอะไรไม่เดียวทำไมเนี่ยตัวเราซีจีเลยมากกว่าน้องว่าทำอย่างนี้ก่อนหรอต้องว่าอินเจียวาเจียยาละที่ไหนจะมาเป่าน้องว่ามาอินที่นี่อาจจะเจียเลยเว้ยแต่เรียดอยังไม่ไหวทุสเปเชแค่นี้นั่นเลยบ้างเดี๋ยวแค่นี้นั่นเลยสูรอแค่นี้นึงก็ปีจัลีเนี่ยรู้สึกอะไรไหมอมเมยังไม่ไหวทุสเปเชแค่นี้นึงก็ปีจัลีแค่นี้เนี่ยเขาสัตย์ทาเด็ดยังไม่ไหวทำไมไปอยู่ไหมจะมองให้แต่เจลีไปเอาเลยด้วยผมเอาเลยจะช่วยได้เลยยี่ห้อหนึ่งอ่ะตัวนี้ยาวเลยอะไรอ่ะแล้วเจ้าชิ้นผู้สินแอลลิมอนเลยบ่ที่แท้ยาแต่ยังก่อนเมนูแต่ยังส่งเนี่ยใส่อันเปียสินแล้วไม่เด็ดไอ้คนงานสูเลยเจ๋ออีเว่ยอันเปียมาสูเลยอีสิ่งแต่เลยพี่อันเปียมาจะร้องโชว์เดียวไหมเนาะอันเปียมาได้ไทยแบบแต่ในแม้ในส่วนในปู่ก็ไอ้คนงานแบบไทยซ่าเนี่ยด่าเรื่องอะไรมาด่าเรื่องไม่มาหาทำไมมองเฮ้ด่าเรื่องจะไปส่งอุ้งนุ่นยาวเช็ดยาไปส่งอุ้งนุ่นยาวเช็ดด่าเรื่องชูแรงมาเรื่อยๆด่าเรื่องกาแฟแต่ไม่อะไรวะด่าเรื่องทูสเปเชียลไม่มาทำไมมองสวยอะไรบีกว่าหัวตาเบลีเนี่ยขนาดเดียวอ่ะหมูดีกว่าแค่ไหนเอาเด็กเก็บว่าเด็กเก็บว่าเด็กเก็บซ้อมใหม่ไม่ทำไมบ้างเพราะว่าทำไมใบซานี่อ่ะใบซานี่อ่ะบางอย่างสูรุ่ยไม่ดีเว้ยเนี่ยเว้ยปีว่างเลยเว้ยเนี่ยปีเว้ยปีเว้ยไม่ยากละเชื่อไหมไม่มาหายไม่ผสมอุ้งนุ่นนี่ยองเช็ดเอ้ยมีอุ้งนุ่นเนี่ยเลยตื่นตื่นนี่เนี่ยไม่ผสมเลยอ่ะอีเอ็มเอ
coffee ตําเมียลิมีกาวกาวน้องดีไปกว่าด่าตอกเลยมีกาวมาจีว้ามั้ยแมนเล่ยောက်อีสุรุษิงจรเอาหลุมจောက်ด่าแมนเล่มาเอาหลุมโหยังมีนิ้วส่งเนี่ยสุรุษิงจรไม่มาซ้าปิ้วบ่เนาะจรตู้ตู้เนี่ยสเปเชียลไลท์ยาวเนี่ยไซน์นี่มาไปจรตั้วซ้าปิ้วเลยดังนั้นဒီမှာတော့သူ menu တိုင်း menu တိုင်းကမိုက်တယ်ဗျာတော်တော်လေးအဆင်ပြေโอเคဒါကတော့ကျွန်တော်တို့တို့ရိုးရအထာတင်မော်ကြီးတောင်းပါတော့ဆောဒီကတော့မုတ်ဖက်လေးနဲ့ဆွဲကြည့်လိုက်မယ်တော်တော်ရောင်းနေပါပဲဟိုဒီมันตู้เนี่ยดาแจ้อยู่คนนี้ดามีล่ะโอเคอ่ะนี่เมนดานี้ดิอ่ะมีอัตแบบตัวซ่าအဲ့တော့ကျွန်တော်စီလုံတီးပေါ့စိတ်လေးပေါ့ကျွန်တော်စီလုံတီးပေါ့စိတ်လေးတောက်နေတယ်ကျွန်တော်နည်းနည်းစားမယ်ဒီဆိုင်မှာက customize လုပ်လို့ရတယ်ဆိုဟုတ်လားဘာတွေကို customize လုပ်လို့ရလဲဘာနည်းနည်း customize လုပ်လို့ရလဲအဲဆိုတော့အဲ့တော့ပပါဘာလေးလုပ်ကြည့်ရင်ကောင်းမလဲဒီနေရာလေးရတယ်ပေါ့မုတ်တီလေးရလေးရတယ်အဲ့လိုပလာတာထက်တရာလေးရလေးရတယ်ပေါ့မုတ်တီနဲ့ပလာတာထက်တရာနဲ့နှစ်ခုဆန်းကြည့်လိုက်မုတ်တီကိုနည်းနည်းထည့်လို့ရသမျှဟာအစုံထည့်ပြီးတပွဲဟုတ်အဲပလာတာကိုလည်းထည့်လို့ရသမျှဟာအကုန်ထည့်ပြီးတပွဲလုပ်ပြီးเนาะကျွန်တော်ကြည့်ကြည့်လိုက်โอเคเนาะလုပ်ကြည့်မယ်เนาะတော့ကဲစီလုံးတီးလေးပေါ့ကွာအဲစားပြေလေးကမိုက်တယ်ကာစမိုင်လိုချင်တဲ့စိတ်ကြိုက်မီနူးပေါ့နော်ဘယ်လိုမီနူးမဆိုသူတို့ကဥပမာဗျာကျွန်တော်ကပလာတာနဲ့သမူတာနဲ့ရောကြော်ပေးပါလို့အဲမုတ်တီဝတာနဲ့မုတ်တီဆိုတာဗျာဝတာနဲ့တော့ဘူးမှမစားဘူးရဲ့အီးရဲ့ဗျာဒါပေမဲ့မုတ်တီဝတာနဲ့လှုပ်ချင်ရင်တော့မာဒီဆိုင်လှုပ်ပေးသူကနံများကိုနံများကြော်ခိုင်းတာတော့အဲလိုမျိုးဆိုတာရမလားမသိဘူးပေါ့နော်အဲလိုမျိုးကာစမိုင်လှုပ်ပေးတာတော့အဲ့ဒါလေးကိုကျွန်တော်ကြားတော့အရင်သဘောကျတယ်ပေါ့နော်အဲ့ဒါတခါမှလည်းကျွန်တော်အဲ့လိုမျိုးဆိုင်မျိုးမတွေ့ဘူးပေါ့နော်အရင် customer ရေစိတ်ချမ်းသာဖို့အတွက်ကိုအလေးထားတယ်မင်းမဟာကဖေးဖြစ်ပါတယ်မန္တလေးရောက်ခဲ့မှဆိုရင်တော့ဒီဆိုင်လေးကိုမလာမဖြစ်ဓာတ်ကြီးတက်ပါတယ်ခင်ဗျာဘယ်လာလို့ဒီလိုလဲဘယ်လိုလဲအဲငါလာလို့မန္တလေးမှာပါမိုးကြွားတယ်တော့ကျောက်ရန်ကုန်မှာလည်းမိုးမိလာမိုးတော့ရွာနေတယ်ပေါ့နော်ဒါပေမဲ့ဒါသူ customer လုပ်ခိုင်းတာတဲ့နပွဲအဲအဲ့ဒါလေးကိုတစ်ချက်မေးမြန်းကြည့်မယ်ဘာလေးတွေလောက်ထားလဲပေါ့နည်းနည်းရှင်းပြပေးပါဦးဒီမုံဒီပေါ့မုံဒီကိုစက်သားနဲ့လည်းရတယ်ဒါနိုင်ငင်နဲ့လည်းရတယ်အကုန်ထည့်ပေးတာပေါ့ပုံမှန်ဆိုတော့တစ်ခုတည်းပေါ့ဟုတ်တယ်အကိုပုံမှန်ဆိုတော့တစ်ခုတော့ကိုက customize လုပ်မှာဆိုတော့လေညီမအဆုံးထည့်ပေးလိုက်တာအဲโอเคညီမကြည့်အောင်မဲကြောလည်းပါတယ်နိုင်ငင်လည်းပါတယ်စက်သားချက်မြစ်လည်းပါတယ်ကြက်ရည်ဝင်လည်းပါတယ်အမဲလုံးလည်းပါတယ်စက်သားလည်းပါတယ်အဲဟုတ်ပြီဒီကောင်ရောဒါလည်းပလာတာအကိုပလာတာနဲ့ပလာတာကို customize လိုက်ပါတော့ဒါကျုပ်ပါတယ်cheese ပါတယ်ငပြောသီးပါတယ်ဟုတ်အဲ့လိုလားဒီကောင်ပလာတာဟိုမှာကျဲဥပလာတာလည်းမဟုတ် cheese ပလာတာလည်းမဟုတ်ငပြောသီးပလာတာလည်းမဟုတ်ကျဲဥငပြောသီး cheese အဲကျဲဥငပြော cheese ပလာတာလေးပေါ့စားကြည့်လိုက်မယ်ဒါတော့ရဲစားကျင်သွားပြီတိတူတော့မစိုးဘူးတော့ပဇက်တဲ့ထည့်ရဲ့အချိန်မှာ cheese ရဲ့အငံလေးနဲ့ငပြောသီးရဲ့ငပြောသီးအနက်ပွမွေးလေးနဲ့ပေါင်းသွားအောင် okay ဆိုတော့ဒီနေ့ကျွန်တော်ရိုက်ပြပေးခဲ့တဲ့ဆိုင်လေးကတော့မန်လေးမြို့မှာရှိတဲ့မင်းမကဖေးပေါ့နော်ဆိုင်ဝန်ထမ်းတွေကလည်းရမ်းဖော်ရွေတယ်ရသားတွေလည်းစုံတယ်မီနူးလည်းစုံတယ် customize မီနူးတွေပါရသေးတယ်ပေါ့နော်တော့ကပကင်ကလည်းအဆင်ပြေတယ် playground တွေလည်းရှိတယ် food court တွေပါရှိသေးတယ်ဗျာပမာထမင်းဟင်းလည်းရတယ်တော်တော်လေးစုံပါတယ်ပြီးတော့ menu တွေလည်းသူတို့နိုင်တယ်ပေါ့နော်မိုက်တယ် operation လည်းကောင်းတယ်ဆိုတော့ဒီနေ့ season တော့ဒီလောက်ပါပဲနောက်နေ့မှလည်းဒီရက်ပုံမှန်တဲ့ season နဲ့ပြန်လာကြပါဦးနေုံလိမ့်စာကကျွန်တော် 64A 43 လမ်းကြား 101 သိပ်ပံပေါ့နော်တဒါ